မင်္ဂလာပါ Angel Tech Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ Xiaomi C10 EV နဲ့ဆင်တူတဲ့ Push Turbo S Sport ကားအကြောင်းတင်ပြပေးသွားမှာဖြစ်ပါတယ်Turbo S ဟာအချိန်မရွေးခက်မီနေမေဒီဇိုင်းမျိုးရှိပြီး Sports Car တစ်စီးကနေမျှော်လင့်ထားသည်များအရာအလုံးကိုပေးစွမ်းနေပါတယ်။နောက်ခန်းမှာထိုင်ခုံလေးတွေပါဝင်သည့်ယာဒီဥရုမရွေမောင်းနေနိုင်ဖို့၄ဘင်းရက်စနစ် 4-wheel drive ကိုအသုံးပြုထားပါတယ်။ Engine စွမ်းဆောင်ရည်အနေနဲ့ Engine က 3.7 flat 6 engine ဖြစ်ပြီးမြင်းခေါင်ရည်642မြင်း horsepower နဲ့ရုံအားပေါ် torque 800 Nm ထရှိပါတယ်။နီးပညာပိုင်းမှာTurbo Charger အသစ်နှလုံး Charge Cooler စနစ်သစ်နဲ့လေစုယူမှုစနစ်များကိုအဆင့်မြင့်တင်ထားလို့ရခင်မျိုးဆက်ထက်မြင်းခေါင်ရည်69ခေါင်ပိုထွက်လာပါတယ်။အမြင့်နှုန်းတနာလီကို205မိုင်အထိမောင်းနေနိုင်ပါတယ်။ Porsche က0 to 60 mile per hour ကို 2.7 seconds လို့ပြောထားပေမဲ့လက်တွေ့စမ်းသပ်ရာမှာ 2.51 second ပဲကြာပါတယ်။ဒါဟာမြင်းခေါင်ရည်1000ရှိတဲ့ BMW M3 ထက်တောင်ပိုမြန်နေတာပါ။အတွင်းပိုင်းဒီဇိုင်းနဲ့နီးပညာကိုကြည့်မယ်ဆိုရင်အတွင်းပိုင်းအရေးတွေဟာရခင်991 generation ထက်အများကြီးပိုမိုကောင်းမွန်လာပါတယ်။ 10.3 လက်မှာ entertainment display ပါဝင်ပြီး Apple CarPlay နဲ့ Android Auto တို့ကို standard အနေနဲ့ရရှိမှာပါ။ Digital ဒိုင်ကွက်တွေပြောင်းလဲသွားပေမဲ့ပြင်လဲသုံးသက်ရာသူကတော့ခန်းစားချက်ပိုရှိတဲ့ analog ဒိုင်ကွက်ကိုပဲပိုသဘောကျနေစေဖြစ်ပါတယ်။ Gear ဒန်ကသေးငယ်လုံးလို့ခန်းစားရပေမဲ့ 8-speed PDK gear စနစ်ကတော့အလွန်နှဲဆန်ပြီးတိကျပါတယ်။မောင်းနေမှုအတွေ့အကြုံကတော့ daily driver တယောက်အနေနဲ့ထိုင်ကုန်တွေကတက်တောင့်တတာရှိပြီး short bar စနစ်ကလည်းတိတ်မမာတာကြောင့်နေ့စဉ်ရုံးတက်ရုံးစင်မောင်းဖို့တောင်အဆင်ပြေပါတယ်။ Clinical performance ဒီကားကို clinical လို့တင်စားထားပါတယ်။ brake panda ကွဲ့တာဒီမှာအားစိတ်စရာမလိုပဲအလွန်ငြိမ်သက်ပါတယ်။ကိုင်းတွယ်မှုလေးဘင်းရဲ့စနစ်ကြောင့်လမ်းပေါ်မှာကန့်ညက်မှုအားအလွန်ကောင်းပြီးရခင်မျိုးဆက်ထက်ပိုမိုကျဉ်းညက်သွားတဲ့တိုက်ထအတွေ့အကြုံကိုပေးပါတယ်။နေကုန်းချုပ်ပြောရရင်911 Turbo S ဟာအလွန်မြန်တယ်လို့တစ်ဖက်မှာလည်းယဉ်ကျေးငြိမ်သက်ကြကားပါငါမှမြင်းကောင်ကြီးအများကြီးရှိတယ်လို့အော်ဟစ်ကြွားဝါကြီးတဲ့ကားမျိုးမဟုတ်ပဲလက်တွေ့စွမ်းဆောင်ရည်တဲ့တိတ်သေးပြတဲ့ကားကောင်းတစ်စီပါ။ Sports car လောက်ကမှသူ့ကိုရှင်းနိုင်ဖို့တော်တော်ခက်ရင်းပါလိမ့်မယ်။ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုရင် Angel Tech Channel လေးကို like subscribe လုပ်ထားပေးပါဦးညာအားလုံးကိုကျေးဇူးတင်ပါတယ်။